ဆိုရပြီးရင်အကောင်းနေလာမယ်ဆိုတဲ့အတိုင်းအခြေရေးမှသာမကအမှုပညာမှာပါကန်ကောင်းနေတဲ့ဘယ်လာရန်နီဘယ်လာရန်နီကတော့ထိုင်းနိုင်ငံရဲ့အချမ်းသာဆုံးမင်းသမီးဖြစ်တဲ့အပြင် Channel 3ရဲ့ထိတ်တန့်မင်းသမီးတစ်လက်လည်းဖြစ်ပါတယ်သူမက2013ခုနှစ်မှာထွက်ရှိခဲ့တဲ့ Super Buru Juta Test Series နဲ့ပြည်သက်တွေကြားမှာအောင်မြင်လာခဲ့ပြီး Bella Rani ဆိုပြီးတော့အောင်မြင်လာတာလည်းဖြစ်ပါတယ်။ဒါအပြင် Bella Rani ကတော့ Ancestry Stu ဆက်ကမှ Karakat အဖြစ်ပါဝင်သရုပ်ဆောင်ခဲ့ပြီးတဲ့နောက်မှာနိုင်ငံတကာမှာနာမည်ကြီးလာခဲ့ပြီးဝင်ငွေအကောင်းဆုံးမင်းသမီးအဖြစ်ရည်တည်နိုင်ခဲ့တာဖြစ်ပါတယ်။အမှုပညာလောကမှာနာမည်ကောင်းနေရပြီးတော့အောင်မြင်မှုများစွာရရှိလာပြီးတဲ့နောက် Bella က Drama, ရုပ်ရှင်၊ကြော်ညာတွေနဲ့ Program တွေများစွာမှာပါဝင်နိုင်ခဲ့တဲ့သူလည်းဖြစ်ပါတယ်။ဘယ်လာရဲ့အမှုပညာလောကကိုပြန်ကြည့်မယ်ဆိုရင်တော့သူမမင်းသမီးမဖြစ်ခင်အထက်တန်းကျောင်းတက်တဲ့ဆယ်ကျော်သက်အရွယ်တုန်းကစားတောက်ဆိုင်တစ်ခုမှာအချိန်ပိုင်းစွဲတော့လုပ်ခဲ့ပူပါတယ်။မိသားစုရဲ့စားဝတ်နေရေးအဆင်ပြေစေဖို့အတွက်9နာရီ10နာရီကြောင်းမတ်တပ်ရက်ပြီးအလုပ်လုပ်ခဲ့ရသူလေးလည်းဖြစ်ပါတယ်။မိသားစုရဲ့ဝင်တော့ဝင်ဖို့ကိုဖြေလျှော့ပေးခြင်းငယ်တယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီအချိန်တုန်းကမိသားစုစားဝတ်နေရေးကတိတ်မကောင်းဘူးလို့သူမကပြောပြခဲ့ပါတယ်။မင်းသမီးမဖြစ်ခင်ကတည်းကပင်ပန်းဆင်းရဲတဲ့သူမဟာမင်းသမီးဖြစ်လာပြီးတဲ့နောက်ပိုင်းမှာလဲအဆအဆအရာရာအကုန်အဆင်ပြေခဲ့ပေမဲ့အခြေရေးကံမကောင်းခဲ့ပါဘူး။ဘယ်လာကတော့ဆယ်နှစ်ကျော်လောက်လက်တွဲခဲ့တဲ့ကောင်လေးနဲ့လမ်းခွဲခဲ့ပြီးအဲ့ဒီကောင်လေးကတခြားတစ်ယောက်နဲ့လက်ထပ်သွားတာကြောင့်အခြေရေးနဲ့ပတ်သက်ရင်ကံမကောင်းဘူးလို့နာမည်ပေးခံထားရတဲ့သူလေးလည်းဖြစ်ပါတယ်။သူမဟာနာမည်ရှိပြီးသားအမှုပညာရှင်တစ်ယောက်လည်းဖြစ်သလိုထိုင်းနိုင်ငံမှာလည်းမီဒီယာကုမ္ပဏီကိုတီထောင်ထားပြီးဒါရိုက်တာတဦးအဖြစ်လဲလုပ်ကိုင်နေတယ်လို့သိရပါတယ်။ကမ္ဘာတချက်မှုတွေရာသူမဟာစုစုပေါင်းဒေါ်လာ32တန်းတိမ်မောင်း9သိန်းခန့်ရှိတယ်လို့ဆိုကြပါတယ်။တနစ်တာအနေနဲ့သာတွေ့မယ်ဆိုရင်ဘယ်လာရဲ့ဝင်ငွေဟာတန်းကျွယ်တထေးတွေကိုကြောတက်ပြီးငွေကြေးအချမ်းသာဆုံးအမျိုးသမီးဖြစ်ပါတယ်။ဘယ်လာကချစ်သူဟောင်းနဲ့လမ်းခွဲလိုက်ပြီးလို့ကြော်ညာလိုက်ပြီးကတည်းကထိုင်းနုပညာလောကထဲမှာအမျိုးသားတယောက်ဆောင်တတော်များများကသူမကိုတွဲစေခြင်းကြပြီးတာယာပျော်ရွှင်မဲ့ကောင်းတဲ့အချစ်ရဲ့ဘဝကိုပိုင်ဆိုင်စေခြင်းနာကြောင့်ပါအခုအချိန်မှာတော့သူမကပျော်ရွှင်တဲ့ဘဝကိုပိုင်ဆိုင်ထားနိုင်ခဲ့ပြီးအချစ်ရင်းမှလည်းပျော်ရွှင်နေရပါပြီ။သူမရဲ့ကောင်းလေးကစီးပွားရေးလုပ်ငန်းရှင်တစ်ထည့်တယောက်ဖြစ်ပြီးဘယ်လာထက်လည်းအသက်ငယ်ပါတယ်။သူတို့နှစ်ယောက်ကလေဆိပ်မှာတွေ့ရှိခဲ့တာဖြစ်ပြီးစတွေ့တုန်းကတော့ကောင်းလေးဘက်ကဘယ်လာကိုမင်းသမီးမှမသိခဲ့ပါဘူးတဲ့။သူတို့နှစ်ယောက်ရဲ့တွေ့ဆုံမှုကအလွန်လှပပြီးကျဉ်နှုတ်ဝယ်ကောင်းတာကြောင့်ပရိသတ်တွေကသဘောကျခဲ့ကြပါတယ်။ဘယ်လာကအခုအချိန်မှာအမှုပညာတစ်ဖက်နဲ့သူမရဲ့ကောင်းလေးကိုအချိန်ပေးနေပြီးဘဝကိုအရင်ကထက်ပျော်ရွှင်စွာဖြစ်သန်းနေပါတယ်။